lâu lâu ngang bà bé lâu lâu xin ở sân sân bố xí qua yên tâm mà để ở cổ lâu ngang bà nó bà bé lâu lâu cổ á ạ mẹ ạ quên lại lúc đà thích đê đuôi đi xa đê mấy giờ đó ở cổ lâu như đê xe ạ mẹ mất để còn giá xin này nè lâu chúng mắc nhớ này bà đê xe ok bà chúng mắc là mẹ gọi nó nè chơi lù lâu khổ bà đê ยัวดาไทยอะไรอันนี้ล่ะไทยอะไรยัวเพ่มา
မတို့အိမ်ကအဆုတ်ပြတ်ဆုံးပါပဲရှင်ပြောမဲ့လို့ရှိရင်ဘဝတွေကအယံမှခံခဲ့တယ်တချို့လူလူအများတွေကဲရကဲရတာတွေအနှိမ်ခံတာတွေကိုမခံချင်တော့လို့ကျမရဲ့မိမအဖေအမေကျမရဲ့အဖေပြီးတော့ကျမအကိုအမတွေကလုံးလုံးစီးရင်တန်တယ်ကိုမခံနိုင်တော့ဘူးအတင်ခံမှုတွေကိုမခံနိုင်တဲ့အချိန်မှာကျမကိုပညာတက်တယောက်အနေနဲ့အစိုးရဝန်ထမ်းပေးပြီးပါဝန်ထမ်းပေးပြီးလုပ်နိုင်အောင်ကျမတို့ရဲ့မိသားစုတစ်ခုလုံးကူညီနိုင်အောင်ဖိမနိုင်အောင်ဆိုပြီးတော့အလုံးစံမျိုးစုံတွေကိုလုပ်ပြီးတော့ကျမကိုဆက်တာအောင်တက်ကတော့တက်နိုင်တဲ့အထိကျမကိုထောက်ပံ့ပေးတယ်အဖေအမေအကိုမတွေဆိုလို့ရှိရင်မောတယ်ဆိုတခါမှမပြောညီမစူးစမ်းတော့တမီးစူးစမ်းတော့ကိုယ်နဲ့ဒီလိုမျိုးပဲဆက်နေမယ်ဆိုလို့ရှိရင်ဘဝကလုံးဝမပြောင်းလဲဘူးပညာတတ်ဖြစ်မှကိုယ်တွေအောင်မြင်မယ်ပညာတတ်ဖြစ်မှကိုယ်တွေစည်းရဲတွင်ကနေထွက်နိုင်မယ်ပညာတတ်ဖြစ်မှကိုယ်တွေအနစ်နာမခံဘူးဆိုပြီးတော့အနေခံမှုတွေမခံရဘူးဆိုပြီးတော့မိပါတဲ့အမြဲတမ်းပြောခဲ့တယ်ဒါကြောင့်မို့ကျွန်မလည်းဆက်တော့အောင်တက်ကတော့တက်နိုင်အောင်တက်ကတော့ဝေရတဲ့ချီစူးစမ်းခဲ့တယ်ကျွန်မရဲ့မချက်ချင်းကြီးရှိတဲ့ရှင်ကျွန်မပွင့်ရပြီးရင်အစိုးရဝန်ထမ်းပြည်ပြည်ဝန်ထမ်းပြည်ပြည်ကျွန်မဝင်ရောက်လုပ်ပိုင်ပြီးတော့ကျွန်မရဲ့မိသားစုဆန္ဒလာနိုင်အောင်ပြီးတော့မိပါရဲ့ကျမကြီးတွေလည်းပို့ပြောကောင်းမလာအောင်အလုပ်ကျန်းတွေလည်းမလုပ်ရလေအောင်ကျမအလုပ်တွေစူးစမ်းလုပ်ပြီးတော့မိသားစုကိုထောက်ပံ့မယ်လို့ညီမချက်ကြီးကြီးရှိတယ်ရှင်ဒါပေမဲ့ကျမညီမထားတယ်လို့ဖြစ်မလာပါဘူးရှင်ကျမပွဲလမရရှိခဲ့ပြီးတော့ကျမအလုပ်တော်ရှောက်တယ်ပါမအလုပ်တော်ရှောက်တယ်ကိုပိုင်ကျောင်းတွေမှာအလုပ်တော်ရှောက်တယ်သူပါပြောလဲဆိုတော့6လကလုတ်အပ်ပေးလို့ရမယ်ကျန်တဲ့ကိုအလုံးလုံးနိုင်မယ်ဆိုလို့ရှိရင်သူတို့တလား10တောင်းချက်10တောင်းချက်ညမှာကို10တောင်းနဲ့စတင်ပြီးတော့လာစာပေးမယ်ကျမမင်းကြီးလည်းအမြင့်ဆုံးကတော့လာစာဘယ်လောက်ရှိရနိုင်လဲဆိုသူတို့ပြောတာ3သိန်းဘတ်အတော့သိန်းချက်တယ်အိုးကျမစဉ်းစားတယ်ကျမရွာနေမြို့ထဲမှာကြောင်းတော့တက်ရမယ်ဒီလေတလား6လကလည်းလုတ်အပ်ပေးလို့ရမယ်နောက်ဖက်10လလည်းဝင်ငွေအားလုံးလုံးလားလားနဲ့ရတာမဟုတ်ဘူးကျမတို့အိမ်မှာရှိနေတာအကျွေးတွေလည်းအများကြီးရှိတယ်အဖေမိန်းတွေလည်းအသက်ကြီးလာတော့ကျမရေးတွေရန်မာဆိုးရွာလာနေတဖြည်းဖြည်း3ရက်လောက်အလုံးလုံးဆိုလို့ရှိရင်4ရက်ကပါနေမကောင်းဖြစ်နေပြီကျမရဲ့အကိုအမတွေလည်းအလုံးကျန်းတွေလုတ်ရတယ်ဒီလိုမျိုးနဲ့တလောက်ကိုတုံတိတ်ပတ်နဲ့ဆိုလို့ရှိရင်လုံးဝမိသားစုကိုမပြည့်စုံနိုင်ဘူးကျမတွေးတယ်။မိစေတို့တလောက်ကိုတုံတိတ်ချက်နဲ့ဆိုလို့ရှိရင်မိသားစုကိုထောက်ပံ့နိုင်မယ်လို့ခံစားရလား။လုံးမဲ့မယ်လို့ချင်လား။ဒါကြောင့်မို့ကျမဆိုလို့ရှိရင်ကျမအလုံးကျန်းနဲ့ပြန်ပြီးတော့လုံးတယ်။ပွဲရပညာတက်ဖြစ်ပြီးတော့လုံးဝအဲ့ဒီအလုပ်တွေမလုပ်ဘဲနဲ့ရွာမှာရှိတဲ့စက်ရိုးရိုးလုပ်နေပြီးပြီးဖို့တဲ့လုပ်တွေပြန်သွားလုပ်တယ်ပြန်သွားစူးစမ်းတယ်ထွက်ပေါက်မရှိတဲ့ချိန်ကျတော့ကိုယ့်အိမ်ကိုပဲပြန်ပြီးတော့အော်ကိုယ်မိပါတဲ့တော့မှဒီအလုပ်တွေပဲလုပ်ပြီးလာခဲ့တာပဲကိုယ်လည်းဒီအလုပ်တွေပြန်သွားလုပ်မယ်ဆိုပြီးတော့သွားခဲ့ဒါပေမဲ့ကျမလုပ်ခဲ့တယ်လုံးဝဘဝမပြောင်းလဲဘူးကျမတို့ရဲ့မိသားစုလည်းမပြောင်းနိုင်ဘူးအိမ်ကလည်းပုံပုံပြီးဆုံးယုတ်လာတယ်လို့အိမ်မှာရှိနေတဲ့အကျွေးတွေလည်းများများလာတယ်။ကိုယ့်ရဲ့မိပါတယ်လည်းပုံပုံပြီးတော့ကျမရင်းတွေဆိုးရွားလာတယ်။တအားဖြင့်ကျမရဲ့အကိုအမတွေကအိမ်မှာနေလို့မရတော့ထိုင်းနိုင်ငံမှာတက်လာပြီးတော့ပတ်စံလာရှာတယ်။အချိန်ရောဆိုလို့ရှိရင်အဆက်အသွယ်ပြန်လို့ဆက်သွယ်လို့မရလို့ကျမအကိုအမဘယ်လိုဖြစ်နေလဲဆိုတော့မတိရောက်။တပင်းမဲ့ကျမအိမ်မှာနေလဲဒီလုပ်တွေပဲလုပ်တော့ဘဝမပြောင်းတဲ့သူတို့စားစရာတော့မရှိတလို့ဖြစ်အောင်တချို့လာနေမှာဆိုလို့ရှိရင်သူများနေစားအလုပ်တွေနဲ့မှာပဲစားရတဲ့ဒါကြောင့်ကျမအ
ယံမှာချစ်ရတဲ့ကျမရဲ့အဖေအမေအဖေနဲ့အမေကိုမခွဲချစ်ပေမဲ့လည်းကျမခွဲခဲ့ရလို့ရှင်ကျမအယံမှာချစ်ရတဲ့ကျမအဖေမိအတက်ဘလောက်ပဲကြီးနေပါစေကျမမြင်ရတဲ့ဒါပေမဲ့ရွာမှာနေပို့ပြီးတော့အတက်တရားပို့ပြီးတော့ကြီးသွားမယ်အလောက်ကြီးအတက်ကြီးနေတာတော့မှအလောက်ကလုံရနေနေတဲ့ကောက်တဲ့ဆိုက်ရနေတဲ့တောင်ပေါ်တက်ချင်းခုံရနေတဲ့မိတွေးတွေဖုံရနေတဲ့ဇမရဲ့အဖေအမေဒုက္ခရောက်တာကိုဇမမမြင်ချင်တော့အိမ်မှာရှိနေတဲ့အကျွေးတွေကြောင့်စိတ်ပြင်းစုစိတ်ပြင်းစီမှုတွေများပြီးတော့တချို့ရက်တွေမှာအဖေအမေအိမ်မှာပျော်ပြီးတော့ဇမရဲ့ပို့ပို့ဆိုးရတဲ့အချိန်မှာဇမစုံပြည့်ချက်စားရတဲ့ရှင်ကျမခိုင်းတဲ့ငါကိုတက်ပြီးတော့ပတ်သက်နေရှာမယ်ပတ်သက်နေစုမယ်ကျမရဲ့အိမ်မှာရှိနေတဲ့အကျွေးတွေကိုအမြန်ဆုံးဆက်ပြီးတော့ကျမရဲ့ဖေအမေတွေကျမရင်းတွေပြုစုပေးမယ်ပြီးရင်ကျမရဲ့ဖေအမေအတွက်အိမ်အကြီးကြီးစောက်ပေးမယ်ကားတွေဝယ်ပေးမယ်ဆိုတဲ့ရင်းမှတ်ချက်နဲ့ကျမခိုင်းတဲ့ငါကိုတက်လာခဲ့တယ်ရှင်တပည့်မယ်ခန္ဓာငါတက်တာတနည်းကြော်ကြော်လုံးဝကျမရင်မှန်ချက်ချထားတယ်လို့လုံးဝတစ်စက်မှဖြစ်မလာပါဘူးရှင်ယောမနေတော့ပတ်စံတွေစင်းရဲခဲ့တဲ့ခိုင်းနိုင်ငံရောက်လာတဲ့ချိန်ကတော့ပတ်စံရောအချိန်ရောနှစ်ခုစလုံးပို့ပြီးတော့စင်းရဲသွားတယ်ရှင်ကျမရဲ့မိမတွေကိုပြန်သွားပြီးတော့ပြုစုလို့မရတယ်လို့ပတ်စံတွေလည်းနေနေလာတယ်ကျမအမတွေလည်းမထောက်ပံ့မင်းနိုင်တယ်လို့ကျမအကိုကခါကျိုးတာဖြစ်တဲ့အတွက်ကျမအကိုလည်းစေကူးပေးရမှာဖြစ်သေးတယ်ဒါကြောင့်မို့ကျမအရင်ကဒုက္ခရောက်တယ်စိတ်ဆင်းရဲတယ်ကျမရဲ့မိမကိုခေါ်ခေါ်လိုက်တိုင်းမျက်ရည်ကျတယ်ကျမအကိုစေရုံပေါ်မှာတွားတွေလိုက်တိုင်းမျက်ရည်ကျတယ်ကျမတယောက်ထဲမှာကျမဘလို့လုံးမလဲအကိုလည်းအလုံးလုံးလုံးမရတလို့အမေလည်းအဖေအမေတွေလည်းအတက်ကြီးလို့အလုံးသွားလို့မရဘူး။ကျမလားစာတယောက်ထဲနဲ့ပြီးတော့သူ့တစ်ခုလုံးကိုထောက်ပံ့ပေးမယ်။နေစာလားစာနဲ့ဘလို့မှထောက်ပံ့ပေးလို့မရတော့တိမ်မှာရှိနေတဲ့အကျွေးတွေလည်းအများကြီးဆက်ရအောင်ပါပြည်တယ်ရှင်။ပြီးတော့ကျမရင်မှန်းထားတဲ့အိမ်အကျဉ်းကြီးဆိုတာလည်းနောက်ဘဝလားတိဘဝလားမတိတ်ပြီးတော့မခွဲခြားနိုင်အောင်ဖြစ်တယ်ရှင်။ကျွန်တော်ကျမအခွင့်လန်းရှာတယ်ရှင်အချိန်နဲ့ဝိဝေနဲ့ရှားပါတဲ့ချိန်မှာကျမအခွင့်လန်းရှာတဲ့ချိန်မှာကျမအပလိုင်းဒီတိကိုဆက်နေတယ်တွေ့ခဲ့တယ်ကျမအပလိုင်းကျမကိုဒီလိုမျိုးကောင်းမွန်တဲ့အခွင့်လန်းတွေပေးခဲ့တယ်မျှဝေပေးတယ်ကူညီပေးတယ်အစပိုင်းမှာကျမဆက်ဆက်မောကိုတိတ်ပြီးတော့မယုံကြည်ခဲ့အောင်ရှင်ဒီလိုမျိုးစီးပွားရေးကိုကြောက်တယ်မလုပ်ချင်ဘူးသူများကြာပူနာမပြောတဲ့လိုမျိုးဒီလိုမျိုးစီးပွားရေးတရားမကောင်းဘူးဒါပေမဲ့ကျမခက်ခဲရလို့ကျမဆန်လုံးကြည့်တယ်ကျမအပလိုင်းကကျမကိုမင်းစစ်တဲ့ကိုအပြေတမ်းခေါ်တယ်တင်းတန်းတွေခေါ်တယ်ဟောအဟောပရောဂျက်တွေ YouTube ရနေဒီအကြောင်းတွေကိုအပြေတမ်းလေ့လာဖို့ဆွဲခေါ်တယ်ကျမအပလိုင်းကိုကျမလည်းအရင်ကမှကျေးဇူးတင်နေရှင်။ဒါနဲ့ကျမနေ့စာအလုပ်တစ်ဖက်နဲ့ဆက်ဆက်မို့အလုပ်တစ်ဖက်ကိုစူးစမ်းခဲ့တာ၃လအတွင်းမှာကျမကိုယ်ဆိုတဲ့ရာထူးကိုရရှိပိုင်ဆိုင်ခဲ့တယ်ရှင်။ကျမကိုယ်ရထူးရပြီးတော့ကျမဆုံးဖြတ်ချက်ချပြီးတော့နေ့စာအလုပ်ကိုတခါတည်းထွက်ပြီးတော့ဆက်ဆက်မောကိုတရားရဟိုင်တော့လုတ်ပြီးတော့တလောက်ကို5000ပတ်ပလက်တီနံရထုကိုရရှိခဲ့တယ်ရှင်တလောက်ကို5000ပတ်ရရှိတဲ့အချိန်မှာကျမနီးစစ်တွေပို့ပို့ပြီးတော့ဥပောင်းနဲ့အဲ့ဒီတော့အောင်မြင်တဲ့လူတွေတိတ်ပြီးတော့မများနေရှင်ဒါပေမဲ့တယောက်ပဲပဲရှိလဲသွားတယ်ရှင်ကျမဆိုလို့ရှိရင်ရှမ်းပိတူတယောက်ပဲနဲ့ကုံမီလောက်ပေးတဲ့ဒီလိုမျိုးခံပွဲကိုကျမသွားတယ်ရှင်တယောက်ပဲနဲ့သွားတယ်
Jemaah yang masih ada jemaah yang apa yang mereka tanya, aleh
ီးပြတယ်ဖြစ်တဲ့စကားတွေဖြစ်ပါတယ်ရှင်တွေးတာချင်းမတူတွေးတာချင်းမတူရင်လုံးတွေးတာချင်းလုံးတာချင်းမတူပေမဲ့မဟုတ်ပါဘူးလုံးတာချင်းတူပေမဲ့တွေးတာချင်းမတူရင်ရလက်တယ်လဲမတူဘူးတဲ့ကျမတို့ရဲ့ကောင်းဆောင်တွေကပြောတယ်တားကြောင့်လို့ကျမတို့အခုရရှိနေတဲ့ဘဝဟာဆိုလို့ရှိရင်အတိတ်တော့ကိုလွတ်ခဲ့တဲ့အလုပ်တွေကြောင့်လုပ်ရတဲ့ကြောင့်ကိုအခုလိုမျိုးဘဝတွေရရှိတယ်တားကြောင့်လို့မိတ်ဆွေတို့အကုန်လုံးအနာကမှာဘလို့မျိုးဘဝရရှိမှလဲဆိုတာအခုဒီနေ့အခုဒီလဒီနေ့တည်းမှာမိတ်ဆွေတို့ပါလုံးနေတာလဲဆိုတာကိုစိုက်ပါတယ်ရှင်တေးစားတယ်အခုမိတ်ဆွေတို့ကောင်းမွန်တဲ့နေရာမှာကောင်းမွန်တဲ့အဖွဲ့အစည်းမှာဒီလိုမျိုးမိသားစုစိတ်တအပြည့်ဝနဲ့စိတ်ယဉ်စင်တာပြင်းနေအဖွဲ့အစည်းကိုပညာတွေတင်ပေးတဲ့ဆွဲခေါ်ပေးတဲ့အဖွဲ့အစည်းတွေမှာမိတ်ဆွေတို့ရောက်ရှိနေတာဆိုတော့နောက်၃နှစ်နောက်မှနေမှာမိတ်ဆွေတို့တလတ်ကို၃သိန်းပတ်ဆိုတဲ့တိုင်းမရဘူးတော့လူသားရရှိနိုင်မယ်ရှင်